Okay ဒီနေ့ဗီဒီယိုလေးကတော့ကားဆိုင်ကယ်အစရှိတဲ့ကိုကတ်မဲ့နေရာရဲ့အောက်ခံကာလာကိုမူတည်ပြီးတော့ဒီဇိုင်းမှာဘယ်လိုကာလာတွေကိုသုံးသင့်လဲဆိုတာကိုရှင်းပြပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စတစ်ကာဒီဇိုင်းတွေမှာကာလာတွေကိုအသုံးပြုတဲ့အခါ60-30-10ဆိုတဲ့ rule ရှိတယ်ဗျ60-30-10 rule ဆိုတာဘာလဲရှင်းပြပေးပါမယ်60-30-10 rule ဆိုတာကတော့60% ကို main ကာလာ30% ကို secondary ကာလာနဲ့10% ကို essence ကာလာဆိုပြီးတော့ဒီဇိုင်းတွေမှာသုံးမဲ့ကာလာကို percentage ခွဲပြီးသုံးကြတယ်ဗျ percentage ခွဲတာမပြောခင်မှာ essence ကာလာဆိုတာဘာလဲအရင်ရှင်းပြပေးပါမယ် essence ကာလာကတော့ design ကိုပို့ပြီးထင်ပေါ်အောင်ထောက်ပံ့ပေးမဲ့ကာလာအနည်းငယ်ကိုဆိုလိုခြင်းဖြစ်တယ်ဗျဥပမာဒီ JDN design မှာဆိုရင်အနီရောင်လေးက essence ကာလာပေါ့သူက design မှာ 10% လောက်တာသုံးသင့်တယ်ဗျကာလာကို percentage ခွဲတဲ့ rule ကြဥပမာကျွန်တော်တို့က 60% ကိုကားရဲ့အယောင်ထားလိုက်ပြီးဆိုရင် design ရဲ့အဓိကအယောင်ကို 30% လောက်ပဲထားပြီးတော့ကျွန်တော်တို့က 10% ကို essence color သုံးတာမျိုးပေါ့။ဘာကြောင့် room မှာ3ခုပဲခွဲထားလဲဆိုရင်တော့ design တွေမှာ color 3ရောင်ထက်ပိုသွားရင်ပိုပြီးရှုပ်ထွေးသွားစေနိုင်တာမို့လို့ color ကို3ရောင်ထက်မပိုတာတော့ပိုအကောင်းဆုံးဖြစ်ပါတယ်။တကယ်လို့4-5ရောင်လောက်သုံးမယ်ဆိုရင်တော့မှရာခိုင်နှုန်းနည်းနည်းနဲ့ essence color လောက်ဖြစ်တာအသုံးပြုသင့်ပါတယ်ဗျ။ဒါကတော့ကျွန်တော်တို့ design တွေဆွဲရင် color တွေကိုဘယ်လို percent ခွဲပြီးတော့အသုံးပြုသင့်လဲဆိုတာရှင်းပြပေးတော့တာဖြစ်ပါတယ်။နောက်တစ်ချက်ကကိုကတ်မဲ့နေရာရဲ့အောက်ခံ color ပေါ့။ကိုကဆိုင်ကယ်မှာကတ်မှာလားကားလားဆိုင်ပုတ်လားအစားရှိရဲ့ကိုကတ်မဲ့နေရာရဲ့အောက်ခံကာလာကိုကြည့်ရမယ်ဗျပြီးရင်ကိုဆွဲမဲ့ဒီဇိုင်းကဘာဒီဇိုင်းလဲဆိုတာအပေါ်မှာမူတည်ပြီးတော့ကာလာတွေကိုအသုံးပြုတင်တယ်ဥပမာ aggressive ဖြစ်တဲ့ဆာမူရိုင်းလိုဒီဇိုင်းမျိုးလား sport type လား luxury center မျိုးလားအစားရှိရဲ့ကတ်မဲ့ဒီဇိုင်းရဲ့ character ပေါ်မှာမူတည်ပြီးတော့ကိုအသုံးပြုမဲ့နေရာရဲ့အောက်ခံကာလာနဲ့လိုက်မဲ့အယောင်မျိုးတွေကိုရွေးချယ်တင်တယ်ဗျဥပမာကျွန်တော်တို့ကကားအဖြူပေါ်မှာဆာမူရိုင်းဒီဇိုင်းဆိုရင် aggressive ဆန်တဲ့ဒီဇိုင်းဖြစ်တာမို့လို့အနီနဲ့အနက်ကိုရွေးရင်ပိုလိုက်ဖက်မှုရှိတယ်ဗျအဲ့ဒီနေရာမှာဒါအဝါတို့အစိမ်းတို့ဆိုရင်ဒီဇိုင်းကကာလာကြောင့်ပျက်စီးသွားနိုင်တယ်ပေါ့ဒါပေမဲ့သုံးမဲ့ဒီဇိုင်းက line နဲ့စာတန်းလောက်ပဲ luxury center မျိုးလိုချင်တယ်ဆိုရင်တော့အဖြူပေါ်မှာခဲတို့ရွှေတို့ကပို့ပြီးတော့ကာလာငြိမ်ပြီးတော့ luxury ပူဆန်တယ်ဗျအမဲတို့အနီတို့ကြတော့နည်းနည်း sport type ပဲသွားပြီးတော့ aggressive center ထဲမှာပါတယ်ပေါ့ဗျဆိုတော့ကိုကတ်မဲ့နေရာရဲ့အောက်ခံကာလာရဲ့ဒီဇိုင်းရဲ့ပေါ်မှာမူတည်ပြီးတော့ client ရဲ့လိုချင်တဲ့ vibe မျိုးရအောင်ကာလာတွေကိုရွေးချယ်တင်တယ်ဗျများသောအားဖြင့်ကာလာအနုတွေကအချင်းချင်းအသုံးပြုတဲ့အခါမှာဒီဇိုင်းကိုပိုတည်ငြိမ်စေပြီးတော့ luxury center vibe မျိုးရစေတယ်ဗျစန့်ကျင်ဘက်ကာလာတွေကိုအသုံးပြုတဲ့အခါမှာကြပိုပြီးတော့ထင်သာမြင်သာရှိပြီးတော့ aggressive style powerful ဖြစ်တဲ့ vibe မျိုးရရှိနိုင်တယ်ပေါ့ဗျာရောင်ကိုမှ metallic matte chrome ဆိုပြီး꿰သေးရဲ့ဗျဥပမာအမဲပြောင်အမဲမိန် metallic အမဲလိုမျိုးပေါ့ကာလာတစ်ခုတည်းမှာအလင်းမောင်တွေ꿰နိုင်သေးတယ်ပေါ့ဒီဟာဒီပေါ်မှာမူတည်ပြီးတော့လဲကျွန်တော်တို့ကအသုံးပြုလို့ရနိုင်သေးတယ်ဗျဆိုတော့ဒီနေ့ဗီဒီယိုလေးကတော့ sticker design တွေကိုဆွဲတဲ့အခါမှာအသုံးပြုတဲ့ color rule ရဲ့အောက်ခံ color နဲ့ကိုကတ်မဲ့ design ပေါ်မှာမူတည်ပြီးတော့ဘယ်လို color တွေရွေးချယ်သင့်လဲဆိုတာရဲ့ရှင်းပြပေးသွားတာဖြစ်ပါတယ် color တစ်ခုချင်းစီရဲ့ character ကိုတော့လေ့လာဖို့လိုအပ်ပါလိမ့်မယ်ဗျဆိုတော့ဘယ်လိုအကြောင်းအရာတွေကိုထပ်ပြီးသိချင်လဲဆိုတာကို comment မှာမှတ်ငယ်ပြီးလို့ရပါတယ်ကျွန်တော်အားတဲ့ခါကျရင်ဖြေချပေးပါမယ်ခင်ဗျ